Mengla Shido Nyani Game Shabazi, Teno Anu Bonai, Piatke Tano Bamba, Joy Wazwado, Gangji Mengla Dayo Bazi, Sutam Jabazu, Shintaramia Sodo Pia, Mengla Shido Nyani Game Night, General Pianetu Soyalu Chimamba E, Dinginian General Depanjaya Mediazga di South Siapshi Siva, Loga G Night, Madia Muri, Luema Muri, Dokari, Piatanari, Nyazo Chini de Chema. တရားသဖြင့်စီရင်တဲ့ဖရာကိုရောပဲဖြစ်ပါတယ်တရားတော်ဖရာကိုရောလက်ထဲမှာရခသိမ့်အပ်တဲ့ကိုရောကောင်းကြီးပေးပါအထူးဖြင့်ကြည်ရှုနေတော်သူအားလုံးကိုကောင်းကြီးပေးပါတယ်ကျွန်တော်ပြောတာထက်ကိုရောပြောခြင်းဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းဆက်ကလျက်ဝင်ခဲ့ပါတယ်ဖရာအာမင်ဖရာသခင်ရဲ့ခြေစရော်ကိုချီးမွမ်းပါတယ်ခြေစရော်ကြောင့်ကျွန်တော်မတ်လ 88ရာပေါ့เนาะဒီကနေ့ညနေကျွန်တော်နားထောင်စင်ကြခွန်အားယူမဲ့နှုတ်ကပတော်ကတော့တရားစီရင်တတ်တော်ထာဝရဖျားအဲ့တော့ကျမ်းစာထဲမှာဘုရားသခင်ကတရားစီရင်တတ်တယ်အဲ့တော့ကျမ်းစာထဲမှာဟလာဒီလောကကြီးကိုဘုရားသခင်တရားစီရင်တဲ့အရာတွေအများကြီးရှိတယ်အဲ့ဒီဂရိကောင်းစေအောင်မှာကျွန်တော် ဒီကျမ်းစာတအုပ်လုံးမှာဘုရားသခင်တရားစီရင်တာကဘာကြီးနဲ့ပတ်သက်ပြီးလူတွေနဲ့ပတ်သက်ပြီးမရိယာမှုတွေကြားထဲမှာဘုရားသခင်တရားစီရင်တဲ့အရာတွေကြီးပဲကျွန်တော်လေ့လာသွားမှာဖြစ်တယ်အဲ့ဒီကောင်းစရာသိအရေးကြီးတယ်ဒီကောင်းစရာတင်နေတိုင်းနားထောင်ရင်ဩဘုရားသခင်ဟာတရားစီရင်တတ်ပါလားဒါပေမဲ့စီရင်ခြင်းကလွတ်ချင်ရင်ဘုရားလိုတိုင်းအသက်ရှင်ပြီးတရားတော်မှုပြုရင်စီရင်ခြင်းကပါဖြစ်လေလွတ်မြော
Now what do I yet the Babile? The assisting of Babile, the milk. The King Sugret or get one shin shin give me young Jizo do a piss see in Yang Alud. The Tower of the Yer. Loga ye see in Yen, he got Luching, the other of the Dane Babile at the Shin. The Loga Mare, Payane, the Yard, do it. Payard, the Yare. The Yan, it is on Siena. Down the Yan, Siena, Lucora. Down Payane, the Yard, do it. Payane, the Yard, do it, the Yas Siena. Damn, Lune, Matayara, do it. Lose her, Maria, Jim, yes, she did it. Damn, the other, do she did it. Lune, Matayara, do it, the job, just see Jin Yawor. I'll come your genie. Payane, the Yane, do it. Payaga, the Yasian. To a Tayane, the Yaro Dinesian. Lujaro, Lune, Matayara, ne, Tuelu, Piacijan Yoda. Already in Chanruga, Sengiam. Chanruga Payata Misu, Tayajene, Tuayam. Tayajene, Tuevi, Tayan the Fiantashi, and see engine of Ville, Lumyam. De Logama, see engine, Yanji, to Yara. Dogari, Piatanari, Yogari. No, be over the amyaji jump to yard. Lavendi see in yinny, got lum yau chin ye. Be tied the sham lay, no but the yarrow tied the sham. Garo just arimatoria see in a yari amyaji chile, I dare your sanga gula lila mumshi, or dear go to kunons your lila dome, did the ganza dipshade. They did it at the ganza lipshade. Down good generally, Kalama, Hala, Warren Kalama, Kara, no, the house, Sengene, Duri, Tole, Yanti, and the Gansa, Chide Chaza, Jore Hala, Piagi, Taro, just Yongji, though, to about the Piacy, Genomia. But Piagi, Taro, so Gishukrito, Yongji, and the Yassi, Jemakanya, Piacy, Jemia. Tara, the Goyaji, Jenga, Piagi, the Mimunite, Wari, the Taro, son of Mudita, oh, Logi, thou, Chide. Or Taro look or the Kishu Yarekama, Piacijing and Lumia de, seeing young and Lumia door. Odiga Taro, you should credit over Jeriat Havu, Luris or Tria, eh? The me, Payaga or Mariamushi and the CM upset. A mean em, you know, to see it. Then Arema, Payaga, Lu Soundjid. Soundjid, Mabiamle, Mariamu, Bumiala, Mabile, Miala, the loud to see it. I live to see it, beat. Down good Jan Arema, Piagi, the Asi, and Jauyari dega. จ่อสง่าเจลีล่ะมาဖြစ်တယ်แกอะไรไม่ทวาเกจ่ออดิกาจันนี่จ่อทวามาเวอดิกาจันกบ้องจันกันนี่
ကောင်းဆက်ရှင်26တရားဝါရကြာခန်းကြီး32အငယ်လေးကဲကျွန်တော်ဖတ်ကြည့်မယ်ကောင်းဆက်ရှင်26မှာထားပြကလည်းတော်တော်မျိုးနိုင်ဖြောင့်မှတ်တော်သူ50ကိုငါတွေ့လေသူတို့တို့ထူရလုံးကိုငါနှစ်မျိုးမိဟုမိတ်တော်မူ၏အာမင်ဒါတော့အာဗြဟံဖျားသခင်ပြောရစကားပါဒီတော်တော်ဂေါမောရာကိုဖျားသခင်ဖြတ်စီးတော်မယ်အချိန်မှာဖျားသခင်ကိုအာဗြဟံတောင်းပါနဲ့အဲ့မျိုးမဖြတ်စီးနဲ့တဲ့ ဘာလို့လဲဆိုတော့အာဗြဟံကြီးအငယ်ဆုံးရဲ့သားလောတာအဲ့မျိုးမှာရှိနေတော့အဲ့ဒီမှာမြတ်ပြန်ကြီးကပြောတယ်အားတဲ့အဲ့မျိုးမှာလူယောက်50ရှိရင်ငါမဖြစ်စည်းဘူးကွာတဲ့ဒါပေမဲ့အဲ့လူယောက်50ဖြောင်းမှတ်တော်သူဖြစ်ရမှာဖြောင်းမှတ်တော်သူ50ရှိရင်အဲ့ဒီလူတွေမျက်နာထောက်ပြီးငါဘာမလုပ်ဘူးလဲမဖြစ်စည်းဘူးတဲ့နောက်ဒီချက်ကတော့ထူးခြားတဲ့ချက်ပြလောကကြီးမှာဟာလာပြဿနာတွေစီရင်ခြင်းတ
ပင်ဣတိကထောရဖျားရဲ့နောက်ဘက်တော်ပဲဒါကလေးကျွန်တော်ကကြောက်တယ်အာငါတို့တကွာရောက်တော့မှာအာငါတို့တကွာရောက်တော့မှာမဟုတ်တန်ရဖြောက်မှဆိုသက်ရှင်တင်ရှိတဲ့နေရာမှာဆိုကွယ်ကချင်းရှိတယ်တရားဒါကျန်စာရဲ့ဂရီတော်ပဲကျန်စာပြောတယ်ဖြောက်မှသောသူရောက်90ရှိအဲ့90တော့မဖြတ်စည်းဘူးကွာအာဗရာဟံအဲ့ချိန်မှာဟာတော့ကြည့်တယ်မရှိဘူး40မရှိဘူး30မရှိဘူး20မရှိဘူး10နောက်ဆုံးပြရကပြောတယ်အဲ့မြို့မှာကွာဖြောက်မှသောသူ10ရှိတော့ငါမဖြတ်စည်းဘူးကွာအဲ့ဒါလည်းကြည့်တော့မရှိဘူးမရှိလို့နောက်ဆုံးဖြတ်စည်းပြလိုက်ရတော့ဒီအောင်ကြည့်ကြမယ်ဘုရားသခင်ကတရားသဖြင့်စီရင်တယ်ဒါပေမဲ့ဖြောင်းမှတ်သောသူရှိရင်တော့အဲ့နေရာကိုဘုရားသခင်ဘာဖြစ်လဲကွက်ကားတယ်ဆိုတော့တွေ့ရတယ်။ဟောဒီကနေ့သင်အိမ်မှာသင်လမ်းမှာသင်ရက်ကွက်မှာသင်မြို့မှာဟလားသင်ဖြောင်းမှတ်စွာသက်ရှင်ရင်သင်အဖြစ်ဘုရားသခင်ကဘာလုပ်ပေးမလဲကွက်ကားပေးမယ်ဆိုတာကိုဒီနောက်ကွက်တော့ကျွန်တော်တို့ကိုဘာဖြစ်လဲဒီကနေ့ညနေစကားပြောရဲဆိုတော့တွေ့ရတယ်။ဒါကဘုရားသခင်ကဟလားဒီအချက်တွေကိုကြောင့်ဘုရားစီရင်ခြင်းကလွတ်ချင်ရင်ဘုရားရဲ့သဘောကိုကျွန်တော်နားလေရနားလေမှာဘာဖြစ်တာလဲလွတ်မြောက်ချင်းရှိတာကဲဘီအရနောက်တစ်ပိုက်ထပ်ပါမယ်တရားဟောင်းရာကျန်ခန်းကြီး32ငယ်4ဘုရားသခင်သည်တဲ့မူလအမြင့်ဖြစ်၍အမှုတော်သည်စုံလင်ပေ၏ဘုရားသခင်သည်မူလအမြင့်ဖြစ်တယ်ဆိုတော့တကယ့်မူလအရင်းမြစ်ကဘုရားပါပဲတဲ့ဒါကြောင့်နဲ့အလုံးစုံသောအရာဟာစုံလင်နေတဲ့စီရင်တော်မူသည်များတို့သည်တရားနှင့်ညီ၍သစ္စာဆောင်သောဘုရားအပြစ်ကင်းလွတ်၍ဟုတ်မှန်ဖြောက်မှတ်သောဘုရားဖြစ်တယ်ဘုရားသခင်ကအပြစ်ကင်းလွတ်ပြီးဟုတ်မှန်ဖြောက်မှတ်တဲ့ဘုရားဖြစ်တယ်သစ္စာဆောင်တယ်ဗျာ။ဟောဒီအောင်ကြည့်ကြမယ်ဗျာ။ဒီကသစ္စာနဲ့ညီတယ်။တရားနဲ့ညီတယ်။ဟုတ်မှန်ဖြောက်မှတ်တယ်။မတရားတဲ့သူစီးရတယ်။ဒါဝင်ဒီတရားဟောရကြံခန်းကြီး30နဲ့ငယ်လေးကရေးထားတယ်။ကဲဟုတ်ပြီ။အဲ့တော့ကျမ်းစာထဲမှာကဲဗျာဒီကစီးရင်တဲ့အရာတွေထဲမှာထင်ရှားတဲ့ကျွန်တော်15ချက်သွားမယ်။ဟောနံပါတ်1ပထမဆုံးချက်ကကဘာကိုရေလွှမ်းမိုးစေခြင်း။ဒီကဘာကြီးကိုရေလွှမ်းမိုးတယ်ဆိုတာအဲ့ဒါဗျာစီးရတာ။ဘာလို့ဗျာဒီကစီးရင်လဲဆိုတော့ကောင်းကြံကကြီးခုနှစ်ငယ်19က14ကို24ဒီဖိုင်အဲ့ရေလွှမ်းမိုးတဲ့အကြောင်းညတွေ့ရမှာ။ကြောင်ရေလွှမ်းမိုးခြင်းကိုပြောမှာထက်ဖခင်ရဲ့စီရင်ခြင်းကိုအဓိကပြောမှာ။ဘာကြောင့်စီရင်ရလဲဆိုတော့ကဘာကြီးကပုတ်ဆက်လာ။အဲ့ဒီအချိန်မှာပုတ်ဆက်လာလူတွေကညစ်ညူးလာ။ဖခင်သခင်မချိုက်တာတွေလူတွေကလှုပ်နေကြ။အဲ့ဒီအချိန်မှာပဲဖခင်သခင်ကဘာလုပ်လဲဒီကဘာကြီးကိုစီရင်ပလိုက်။ဘာနဲ့စီရင်လဲရေနဲ့စီရင်တော့ရေဆိုတာကလည်းအရန်ထူးဆန်းတယ်ဗျရေကတောက်ရင်တော့အမောပြေတယ်ချိုးရင်လန်းဆန်းတယ်မိလောင်ရင်ရေပတ်ပြီးနှိမ့်ရတယ်ဒါပေမဲ့ရေကအောက်တဲ့အမောပြေတယ်လန်းဆန်းပေမဲ့စီရင်လဲလူသေးတယ်ရေလွှမ်းမိုးတော့တကဘာလုံးရေလွှမ်းမိုးတာဘာလို့လဲဆိုတော့ကဘာကြီးကပုတ်ဆက်တော့ဖျက်စကားကိုနားမထောင်ဘူးကြိုက်သလိုလုပ်တယ်ဖျက်သခင်ရဲ့စံချိန်ထဲမှာမဝင်တဲ့ပြညညူးမှုတွေရှိတဲ့အခါမှာဖျားခင်ကပြတ်စီတယ်။ကဲဘီကျွန်တော်လည်းဖတ်ပြမယ်။ကောင်းချန်ကန်းကြီး6ငယ်7မှာဖျားခင်ကမြေကြီးကိုကြည့်ရှုသောအခါဖျားခင်မြေကြီးကိုကြည့်တဲ့အခါတဲ့ပုပ်ဆက်လျက်ရှိသည်ကိုမြင်တော်မူ၏အကြောင်းမူကားမြေကြီးပေါ်မှာလူအပေါင်းတို့သည်ဖောက်ပြန်ခြင်းသို့ရောက်ကြပြီ။အာမင်။ကောင်းချန်ကန်းကြီး6ငယ်7ဖျားခင်ကမြေကြီးကိုကြည့်တယ်။အဲ့တော့ကပောက်ကြံခန်းကြီး6ငယ်7မှာတော့ဘုရားသခင်မြေကြီးကြည့်တယ်ဆိုတော့အခုလည်းသူမြေကြီးကိုကြည့်နေမှာအဲ့ကြည့်နေတဲ့အချိန်မှာကျွန်တော်ကပုတ်ဆက်နေတဲ့အထဲမှာမပါသွားဘူးလို့ရာကျွန်တော်ကပုတ်ဆက်တဲ့အထဲမှာမပါပဲဖြောင်းမှတ်တဲ့အထဲမှာပါမှာဘုရားသခင်ကြည့်တဲ့အခါမှာဘုရားသခင်အမျက်တော်ဆူးရှတဲ့အထဲမှာမပါပဲနဲ့ဘုရားရဲ့အချစ်တော်တက်ရောက်တဲ့အထဲမှာပါမှာဘုရားရဲ့ဂရုဏာတော်တက်ရောက်တဲ့အထဲမှာပါအခုဒီဘုရားကကြည့်တဲ့ကားတဲ့ဒီကပိုင်ကြီးကပုတ်ဆက်
လုံးဝအဆင်မပြေတော့ဖျားရဲ့မျက်စိတဲမှာကိုကအဆင်မပြေဘူးအဲ့ဒီရောက်ကြည့်ကြမယ်ဘာသွားတွေ့ရလဲဆိုကျွန်တော်သတ္တာကလူမျက်စိမှာအဆင်ပြေပြီးဖျားမျက်စိမှာအဆင်မပြေရင်တော့အဲ့ဒီလူတန်ခတ်ချင်းခံရတော့မယ်ပြန်ပြောချင်တယ်လူမျက်စိမှာအဆင်ပြေပြီးဖျားမျက်စိမှာအဆင်မပြေရင်တော့အဲ့ဒါစီရင်ချင်းခံရတော့မယ်အတိကလူမျက်စိမှာအဆင်ပြေဖို့တဲ့ဖျားရဲ့မျက်စိတော်မှာကျွန်တော်အဆင်ပြေဖို့လိုတယ်ကျွန်တော်တရားဖို့လိုတယ်ကျွန်တော်ဟောမှန်ဖြောက်မှတ်ဖို့လိုတယ်ဒါမှကျွန်တော်ပါပဲစီရင်ချင်းကလို့အခုလေကြီးလူတွေကရေလွမ်းမှုလောက်အောင်ပုတ်ဆက်နေတဲ့ခါမှာနော်ရီကိုပြန်ကြည့်တင်မောဆောက်ခိုင်းနေနောက်ဆုံးကောက်ကင်ကနေမိုးရွာပြီးတော့ရေလွမ်းမှုလိုက်ပြီးတဲ့ခါမှာဘုရားအမြဲထွက်ပေါက်တစ်ခုပေးတယ်ဗျလူစီရင်တော့မယ်ဆိုရင်တော့မှ तू ကထွက်ပေါက်မြဲပေးတယ်ဒါတောင်ပုတ်ဆက်တဲ့သူထွက်ပေါက်ပေးသေးတယ်နော်အဲ့ဒါဘာလဲဆိုတော့နော်ရီကိုတင်မောဆောက်ခိုင်းပြီးဘုရားကပြောတယ်လိုက်ချင်တဲ့သူရှိရင်တင်မောပေါ်တက်လို့ရတယ်အဲ့ဒါ last chance ပဲအော်ဒီရောက်ကြည့်ကြမယ်ဖရဲသခင်ကဘယ်တော့ခါမှကြောင်ပိတ်ရိုက်တယ်ဖရဲမဟုတ်ဘူးတထပေါက်မြက်ပေးတယ်အဲ့ထပေါက်ပေးတဲ့အချိန်မှာဝင်သွားမှမဝင်သွားရင်ကြံခဲ့ပြီမှာအဲ့ဒါသတိထားအခုလည်းကြည့်ဖရဲသခင်ကနော်ရီကိုတမောဆောက်ခိုင်းပြီးတော့ကဲမင်းလိုက်ချင်တဲ့သူရှိရင်တက်ခိုင်းကွာဆိုတော့နော်ရီကခေါ်ပြောမတတ်ဘူးဘယ်သူပဲတက်တလိုက်ဆံပဲတက်လာအော်ဒီရောက်ကြည့်ကြအဖြစ်လူဆိုတဲ့မျိုးကလေဘလောက်ကောင်းပါလဲဆိုတော့တလိပ်ဆန်အောင်ဘုရားစကားနာထောင်တယ်လူဟာဘုရားစကားနာမထောင်တောင်းဘုရားခင်ရွေလွှမ်းမှုပြလိုက်တယ်အဲ့တော့ဒီချမ်းပိုက်ဒီကိုကြည့်ခြင်းအဖြစ်ကျွန်တော်ကဘုရားစကားနာမထောင်ခြင်းကဘုရားခင်ရဲ့အမျက်တော်ကိုဆူးရှစေရတယ်တောင်းဒီကနေ့နေ့တိုင်းကျွန်တော်အသက်ရှင်နေတာကျွန်တော်ဘုရားစကားနာထောင်ရတာကျွန်တော်လှုပ်တဲ့လှုပ်ကဘုရားလိုတော်နဲ့ညီလာကျုပ်ပြောတဲ့စကားဘုရားသခင်ပြောစီတဲ့စကားကိုဟုတ်ရဲ့လားကျုပ်တွေးတဲ့အတွေးအော်တန်ရှင်းခြင်းရှိရဲ့လားကျုပ်ကြည်နေတဲ့အကြည့်တွေကမှန်ကန်မှုရှိရဲ့လားကျုပ်သွားနေတဲ့နေရာတရားမျှတခြင်းကိုရှိရဲ့လားဒါကျွန်တော်စင်ကြာဒါစင်ကြာဒီမှာကြည့်ပါဦးလူတွေရဲ့ကြည်တဲ့အကြည့်တွေးတဲ့အတွေးလှုပ်တဲ့လှုပ်တရားမျှတမှုမရှိတော့အဲ့မှာရေလွှမ်းမှုခြင်းလာတော့တောင်ပြားကနောက်ဆုံးထွက်ပေါက်လေးပြီးသေးတယ်မနှောရီပြောထွက်သွားတယ်တမောဘောတက်ခိုင်းတယ်ဘယ်သူမှတက်ဘူးတလိပ်ဆန်တက်တယ်လူမတက်ဘူးတောင်တလိပ်ဆန်လေးတောင်ပြားကတလိပ်ဆန်လေးယနေ့ထိထားတာလူကိုရှင်းလိုက်တာတလိပ်ဆန်နေအများကြီးကြံတယ်လူကတစ်ကဘာလုံးမှာရှစ်ယောက်ပဲကြံတာတလိပ်ဆန်အများကြီးကြံတယ်ဘောင်းလေတလိပ်ဆန်ဘုရားစကားနားထောင်တော့တမောဘောမှာအများကြီးကြံတယ်လူကရှစ်ယောက်ပဲကြံတာနှောရီရဲ့သူ့မိန်းမရေသူ့သား3ယောက်ရေချွေးမ3ယောက်ရေ6ယောက်ချစ်ယောက်ပဲကြံတာလူကုန်သေးတယ်ကဲရတယ်ကျွန်တော်ဖတ်ကြည့်မယ်ကောင်းချန်ခန်းကြီးခွနဲ့ငွေ18ကနေ24ဟာလာရေလောင်းမှုချင်းဒီအရက်40ပတ်လုံးမြေကြီးပေါ်မှာအစင်တိုင်းတိုးတက်၍တင်းမောင်းကိုမြေမှခွာလျက်စောင့်ယူလေဒီချမ်းပါရတော့ထူကြတယ်နော်ရဲ့ဒီတမောဆောက်တဲ့ချိန်တကယ်တော့သူတောင်ပေါ်မှာဆောက်တာတကယ်တော့သူကတမောဆိုတဲ့မျိုးကကမ်းနားမှာဆောက်ရမှာပြီးတော့သူရေးတဲ့မျိုးอ่ะဒါပေမဲ့ဖျားကဲသူတောင်ပေါ်မှာဆောက်ခိုင်းတယ်ဘာဖြစ်လဲမိုးရွာရင်ရေနဲ့ဆွတ်ခေါ်သွားမှာအဲ့ဒါနော်ကြီးယုံယုံပြီးဆောက်တာအဆင်ပြေတယ်တကယ်ပဲဖျားကဲဆွတ်ခေါ်သွားတော့ဒီကနေ့ဒီရောက်ကြည့်ကြအဖြစ်ကျွန်တော်ဖျားစကားနားထောင်ရင်ဖျားကဲကျွန်တော်ဘာလုပ်မလဲဆွတ်ခေါ်သွားမယ်ဖျားစကားနားမထောင်ရင်ကျွန်တော်ဘာဖြစ်မလဲကြံခဲ့ပြန်ပြောမယ်ဖျားစကားနားထောင်ရင်သူ့ဖျားဆွတ်ခေါ်သွားမယ်သင်ဖျားစကားနားမထောင်ဘာဖြစ်မလဲကြံခဲ့မှာအခုဒီသမောကြီးဆောက်ဖို့နော်ကြီးကိုဖျားကပြောရက်ကသူဆောက်တယ်ဖျားစကားနားထောင်နေဆွတ်ခေါ်သွားတာအဲ့လိုပဲတဲ့သူကမြေကြီးကနေပြီးတော့သမောကိုဆွတ်ခေါ်သွားပြီးတဲ့ခါကြီးတဖန်ရေဒီအားကြီး၍မြေကြီးပေါ်မှာအလွန်တိုးတက်သဖြင့်သမောကရေမျက်နှာပြင်ပေါ်၌မျောလျက်နေသမောမောင်းလျက်နေတာမဟုတ်နော်သမောကမျောနေတာသမောမောင်းတာနဲ့သမောမျောတာမတူဘူးဖျက်ခင်ဟာလားနော်ယူမင်းဘယ်မျိုးသွားဘယ်နိုင်ငံသွားအဲ့လိုမျိုးသွားခိုင်းတာမဟုတ်ဘူးနော်ယူသမောဘုမအေးဆေးပဲနေခိုင်းတာအဲ့သမောမျောနေဒါပေမဲ့ဖျားရဲ့ဥဆောင်မှုနဲ့မျောနေတာနော်ယူဥဆောင်မှုနဲ့မောင်းနေတာမဟုတ်ဘူးဖျားဥဆောင်မှုနဲ့မျောနေတာနော်ယူဥဆောင်မှုနဲ့မောင်းရင်တော့မှတခါလေဟာလား
ยีแก่ตองนี่ไปตั้วไต่ดารูบารูผิดไหนเนาะยีจ้างมาเต็มมองหนีได้ตะบอมิวไม่ตุ้ยหรอกเนาะยะเต็มมองบอมาอนาอยู่นี่ล่ะบ่จังเลยพญาสกานาตองเจ้าลูกนี่ลอกไอ้มางูจุ้ยนี่ได้เฉยมายีเด้มาบอลอปอบี้ตีนี่ได้เฉยมาเนาะยะเต็มมองบอมาอนาอยู่ relax บ่จังเลยพญาสกานาตองอะดิกนี่จรุเลยเซ็นเจียมา ကျွန်တော်ကမောင်းနေတဲ့အုပ်စုမှာပါမလားမျောနေတဲ့အုပ်စုမှာပါမလားစဉ်းစားမောင်းနေလဲဆိုအာပြင်မမီဟာဟိုမျိုးမျောင်းပြဿနာဒီနေရာမျောင်းပြဿနာဟိုကောင်းနေကြိုက်နေရတာအကွာမျောနေအေးစီပဲဘာပူဇာမျိုးဘုရားသခင်ဟိုက်မျောပြီးဆွတ်ခေါ်သွားတာတော့ဒီမို့ဒီတမောရဲ့ရေမင်းနာပြင်ပေါ်မှာမျောနေလူနေနဲ့စဉ်းစားရင်တော့တော့အနေရှိတယ်ဗျအရှိမန်တော့ကြောက်ဆောင်နေပါတယ်ဆိုဝင်တိုက်သွားနိုင်တယ် ဒါပေမဲ့ဒီမျောနေတဲ့အရာကြီးကဘသူဥဆောင်မှုနဲ့မျောနေဖယားဥဆောင်မှုနဲ့မျောနေတော့ဘာပူစရာမလိုတာအော်ဒီကနေ့ဘာကြောင့်ကျွန်တော်တို့ဒီအရာကိုလေ့လာနေလဲဆိုတော့ဒီနေ့ဘဝမှာဖယားဥဆောင်မှုနဲ့သွားတယ်သူကသူသိမပူဘူးဗျသူသိမဆိုးရိမ်သူ့ဘုရားသခင်ဥဆောင်မယ်ဆိုသူသိတယ်သူ့သက်တာမှာလေဖယားနဲ့သွားလာကြောင့်ဖယားလည်းသူတကယ်ဥဆောင်တယ်တကယ်လမ်းပြတယ်အဖယားနဲ့မသွားတဲ့သူသာအယမ်းပူန
ဘုရားနဲ့သွားတဲ့သူကတည်ငြိမ်နေအေးဆေးပဲအေးဆေးဆေးပဲသူဘုရားသခင်လှုပ်ပြီးမှတည်တယ်အဲမသွားတဲ့သူကတော့ရောက်ရခတ်နေတာအခုလေဒီမှာကြီးသင်္ဘောကြီးကမျောတယ်ဘသူဥဆောင်မှုနဲ့ဘုရားဥဆောင်မှုနဲ့နှောင်းရင်မမောင်းဘူးနှောင်းရင်ဘာမှရေဒါတွေပါရအောင်ကြိတ်ခိုင်းတာမဟုတ်ဘူးကြိတ်ခိုင်းပါမှာပေါ့ကျန်တော့မပါဘူးဘုရားသခင်တိတ်တကူးကြီးတယ်ဘုရားဗျာတလောက်ကြီးတယ်သင်္ဘောသူဥဆောင်မှုနဲ့မျောပြီးသွားတယ်အဲ့ချိန်မှာပဲနဲ့နောက်တစ်ဖန်ရေဒီမြေကြီးပေါ်မှာအလွန်အားကြီးသဖြင့်မိုးကောင်းငင်အောက်၌ရှိသမျှသောတောင်အပေါင်းတို့မြုပ်အာအဲ့ဒီဒီဂျမ်ပိုက်ကအထိဆုံးပဲရေဘလောက်တောင်တက်လာလဲဆိုရက်40ပဲကျော်တာနော်ဒါပေမဲ့ရေဘလောက်တောင်ကြီးလဲဆိုမြေကြီးပေါ်မှာရှိတဲ့တောင်အကုန်မြုပ်တယ်တောင်အကုန်မြုပ်တယ်တောင်မြုပ်တယ်ဆိုလူသေးလို့လူရှင်စရာမရှိတော့ဘူးလေတောင်တောင်မြုပ်တယ်ဆိုတော့ဒါတော့ကောင်းလို့တကဘာလုံးမှာရှိတဲ့သူအကုန်သေးတာပဲအကုန်သေးတာပဲအာရန်ဤဝလက်ထက်ကဖန်ဆင်းခြင်းခံရတဲ့သူတွေအကုန်သေးဘာကြောင့်သေးတာဖျက်စီရင်ဘာကြောင့်စီရင်တာလဲပုတ်ဆက်လို့ဘာကြောင့်ပုတ်ဆက်တာလဲဖျက်သခင်မကြိုက်တာလို့လို့ဒီကနေ့လောကကြီးမှာဖျက်မကြိုက်တာလို့ရင်စီရင်ခြင်းခံရမှာပဲဖျက်စကနာမထောင်ရုတ်တရက်ပျက်စီးမှာပဲဖျက်စကနာထောင်ရင်ဖျက်ဆွတ်ခေါ်သွားမှာပဲအခုလေတောင်တောင်မြုပ်သွားပြီပြတော့ဘာဝဆက်မြုပ်လေရေမြုပ်တော့တောင်တို့ထပ်နိုင်လွှမ်းတက်တော့ရေသည်15,000ရှိအဲ့ဒီတောင်မြုပ်တဲ့ပြင်းနဲ့အဲ့ဒီရေကဘဏ္ဍတောင်ထပ်တက်15,000ထပ်တက်တယ်ဆိုစဉ်းစားကြည့်နည်းနည်းနော်နော်မဟုတ်ရေလွှမ်းမှုထားကြီးကတောင်ထိပ်အထက်15,000ထပ်တက်သေးတယ်ပေနဲ့တော့ပေ20ကျော်တယ်တောင်ထိပ်အထက်ပေ20ကျော်ဆိုတော့ကဲစဉ်းစားကြည့်ကောင်းပါမြန်ဆုံးဟာလားအေဗရက်တောင်ဆိုเนาะပေပေါင်း2,929ပြီလောက်မြတ်တန်တက်ကို3.3စင်တီမီတာမြင့်တယ်ဘာကြောင့်လဲဆိုတော့တောင်ထိပ်ပေါ်မှာတစ်ပင်ပေါက်တယ်လေမြင့်အဲ့တောင်ထိပ်အထက်တောင်15,000ကျော်ထပ်ပြီးရေကလွမ်းမှုတယ်ဆိုစဉ်းစားကြည့်ကုန်ပြီလူကုန်ကုန်ပြီအဲ့မဲ့လူတွေအားလုံးကုန်ပြီးတော့ဘယ်သူမှမရှိတော့တဲ့အချိန်မှာနှောဤတော့တင်မို့ပေါ်မှာအေးဆေးပဲ။ဒါကြောင့်လဲဘုသူစကနာထောင်းလဲဖျားစကနာထောင်းတင်မို့ဆိုဘုပုံဆောင်လဲနှုတ်ွက်တော်ပုံဆောင်တယ်။ဒီလောကကြီးမှာပြဿနာတွေယောဂါတွေဒုက္ခတွေရှုပ်ရှက်ခတ်နေတဲ့အချိန်မှာကျွန်တော်နှုတ်ွက်တော်ထဲမှာနေပါဖြစ်လဲ။အေးအေးဆေးဆေးနဲ့ဖျားခဲ့ပါဖြစ်လဲ။ကွယ်ကားနေမယ်ဆိုတော့တွေ့ရတယ်။တရားောင်းနေသောဆက်ပြောတယ်မြေကြီးပေါ်မှာလှူရှားတတ်သောတိတ်ဆန်မျိုးဒီဟူသောငှက်သားရင်သားရင်မြေပေါ်မှာသွားတတ်လို့တိတ်ဆန်အပေါင်းနဲ့လူအပေါင်းသိတယ်လိမ့်ဆံမှာသူတို့တင်သွားတာရှိလို့တချို့လိမ့်ဆံတွေကကြံခဲ့တာအဲ့ကြံခဲ့တဲ့လိမ့်ဆံအကုန်သိငါသားရင်သားရဲဆိုတာကကြားလို့ချင်းသိတို့ဘာလို့ညာအကုန်သိမွေဘာညာသိကျန်တာဘလောက်တောင်ပြောလဲဆိုလူဟုတ်လိမ့်ဆံအောင်သိတယ်ဒါပေမဲ့ဒီသင်္ဘောပေါ်တက်လာတဲ့လိမ့်ဆံတော့လွတ်တယ်တောင်ဖျက်ကြက်ဒီမျိုးမတုံးအောင်ဘာလုပ်ထဲလဲဆိုတော့လိမ့်ဆံမှာဆိုတော့တစုံတစုံတင်ခိုင်းတာအထီးမှအထီးမှတုံးတော့ဒီရေလောင်းမှုပြီးတဲ့အခါမှာသူတို့အားလုံးသင်္ဘောပေါ်ပြန်ဆင်းခိုင်းပြီးသူတို့က
Pound pobby, mubian boabi do, Tlisan bian boar. Damn, Changer, Lisan Rogundi. Lua Namatom, Changer or Buddy. Lu bounded, Lua bounds or Gundida. Beso Yan to Jaragua. Atta shulia combo ma shili, the Mathi Gunjai. A dijamai tid. Dijamai Yangi jid. Atta shure tadawa agundi. Atta shure the dawas or senza. อัตตชูอัตตชูเนี่ยตะตวะอกุ้งดีแกอัตตชูเนี่ยตะตวะโซลุดีเดฮล่ะฉันนี่ดีจ้าดิวนปลีดิเหมี่ยวดิฮล่ะวอวนดิยงดิคุยดิจ้องดิอกุ้งดิแต่แม้บะตู่ไม่ตีอูแหละงาไม่ตีได้ตัวမျိုးရှိတယ်งาไม่ตีဘာလို့လဲဆိုงาဘာနဲ့ပဲသွားတာရေထဲမှာသွားနေ တောင်ချမ်းစာပြောတာဟာအသက်ရှူလေးကကုန်းပေါ်မှာရှိလေသမ्या သေးတယ်ဆိုတဲ့ကြံပိုက်ကကုန်းပေါ်ဆိုတော့ရေပိုင်းတိရစ္ဆာန်မသေးဘူးဆိုတဲ့သဘောမျိုးပြောတာအဲဒီကြံပိုက်ကအရေးကြီးတယ်ကုန်းတွင်တိရစ္ဆာန်ကုန်းသေးတာဒါပေမဲ့ရေတဲ့တိရစ္ဆာန်ကြံတယ်ဥမာဝေလာငါးကြံနိုင်တယ်ဟာလားငါးကြီးတွေလဝိတန်တို့ဘာလို့ကြံနိုင်တယ်ငါးတွေကြံတယ်မိချောင်းတွေကြံတယ်ငမန်းတွေကြံတယ် ဘာကြောင့်လဲဆိုတော့ဒီတင်မောပေါ်ကြတော့မိချောင်းတို့ဟာလားဝီလာငါတို့အဲ့ဓာတွေတော့ဒါတော့ကျန်းစာမှာတော့အဲ့လောက်သေးစိတ်တော့မဖော်ပြထားဘူးတခမ်းကြီးတာတော့အဲ့ဓာတွေတော့နောဤတင်ခြင်းမတင်လိမ့်မယ်ဘာကြောင့်လဲဆိုတော့ဒီဝီလာငါတို့ဘာလို့တင်မောပေါ်တင်လိုက်ပြီဟိဆိုကြတဲ့သူတို့ရေကန်လုတ်ဖေးရမှာတင်ကောင်းလဲတင်နိုင်တယ်ငါလဲတင်နိုင်တယ်သူ့ဘီမဲ့ တင်ကြမလေးတင်လိုက်မယ်တခမ်းကြည့်တာဘာကြောင့်လဲဆိုတော့သူကငါဆိုတော့ရေတဲ့သတ္တဝါလေးသူကရေလွှမ်းမိုးတဲ့ကြောင့်သူရေထဲမှာသွားလို့ရတယ်တောင်ချမ်းစာဟာလားအသက်ရှူလေးရဲ့ရေသတ္တဝါကုန်းသတ္တဝါရှိသမျှသေးတယ်လို့အဲ့လိုမြည်ဦးနော်ချမ်းစာဘယ်လိုရေးတာအသက်ရှူလေးရဲ့ကုန်းပေါ်မှာရှိသမျှသေးတယ်ပဲပြောတော့ဟောဒီအောင်ကြည့်ကြမယ်ရေသတ္တဝါမပါဘူးရေသတ္တဝါမပါဘူး ငမန်းလို့ဟာလားမိချောင်းလို့ဝီလာငါးလို့ငါးနဲ့ပတ်သက်တာသိမပါဘူးတောင်းငါးတွေကိုဖျားသခင်ကပဲကောင်းကြည့်ပေးတယ်ငါကလည်းဖျားမှုဆောင်နဲ့ပြောလို့ရတယ်ဟာလားဒီသခင်ရှုရဲ့တရားဒေသနာကိုနားထောင်တဲ့ကဟာလားခလေးလေးရှိမှာပါပါလားမုံငါးလုံးနဲ့ငါးနှစ်ကောင်မုံငါးလုံးနဲ့ဝတ်နှစ်ကောင်မဟုတ်ဘူးမုံငါးလုံးနဲ့ကြက်နှစ်ကောင်မဟုတ်ဘူးမုံငါးလုံးနဲ့နွားနှစ်ကောင်လည်းမဟုတ်ဘူးမုံငါးလ
တော်လေးဟိုထုထုကြကြဖန်ဆင်းတဲ့သရဝါထဲမှာငားပါတယ်ကျွန်တော်ကြည့်နော်ကျွန်တော်ကုန်းတွင်းပိုင်းလူတွေအားလားရေထဲမှာနေကြည့်ငားတွေလိုသွားနေကြည့်သိသွားမှာအီးပြီးသိသွားမှာကျွန်တော်ကသွေးနွေးသရဝါတို့ကသွေးအေးသရဝါကျွန်တော်ကုန်းတွင်းပိုင်းလူတွေကရေထဲမှာအဲ့လိုသွားနေကြည့်ပါအေးပါပြီးသိပါဒါပေမဲ့ငားတွေကအာငားရေထဲမှာနေပြီးအေးပတ်တာယူမရှိပါဘူးမကြည့်ပါဘူးဖေရအဲ့ဒီအေးမပတ်အောင်သူ့အထက်မှာအဲ့လားသွေးအေးသရဝါဖြစ်ဖန်ဆင်းထားတော့တော့ဘုရားသခင်ကဖန်ဆင်းခြင်းထဲမှာအလွန်လှပသိတတ်လူရတာအဲ့ဒါတိတ်သဘောမပေါက်တော့တော့ဒီကြမ်းမိုက်ကိုကြည့်ကြရင်ဖေဟလာကုန်းမှာရှိတဲ့သရဝါအကုန်သိဒါပေမဲ့ရည်တဲ့သရဝါကြမ်းနေတောက်ကောင်းမှာရည်တဲ့သရဝါအရေးကြီးတာကုန်းသရဝါလည်းအရေးကြီးတယ်ဒါပေမဲ့ရည်တဲ့သရဝါလူပူချိုးပြူတာပေါလေဆိုကဘာမှာဟာလာရေကပုံများလာကုန်းပိုင်းတဲ့ရေပိုင်းပုံများတောင်းတရားကြည့်ကြရဖြစ်ကုန်းပိုင်းတရဝါနဲ့လူသေးတယ်ရေတွေကငါးလိုပါလိုကတော့ကျန်နေတယ်ဆိုတဲ့သဘောမျိုးတွေ့ရတယ်ပြည့်ကမြင်းကြီးမြင်းမျက်နှာပေါ်မှာရှိတော့လူဖြစ်စီသားဖြစ်စီတွားတက်သောအရာဆိုတာတွားသွားတာမိုးကောင်းငင်ခန့်ဖြစ်စီသက်ရှင်သောအရာရှိသမျှတို့ကိုမြင်းကြီးပေါ်ကပယ်ရှင်းတော်မူ၍ပစ္စည်းကွယ်ပျောက်ခြင်းကိုရောက်ကုန်ကြ၏အဲ့တော့အဲ့ထဲမှာကြည့်ကြည့်နော်ငားမပါဘူးရည်နဲ့တော်သူတိတ်မပြောဘူးမြေမျက်နာပြင်ပေါ်လို့ပဲသူပြောတော့ရည်မျက်နာပြင်ပေါ်လို့မပြောဘူးသားဖြစ်စီတွားတက်သောသရဝါဖြစ်စီမိုးကောင်းငင်ငတ်ဖြစ်စီအသက်ရှင်သောအရာရှိစီသမျှမြေကြီးပေါ်ကပေရှင်းအကုန်ပစ္စည်းပျောက်ကွယ်တယ်တဲ့နောဤမှဆ၍နောဤနဲ့တူသင်္ဘောနေ၌ကြံသောသူတို့သာခြံကျွင်းနောဤတို့ပဲကြံနေတယ်နှောင်းကြံနေ
သူရဲ့မိမကြံတယ်သူသား၃ယောက်ကြံတယ်ချွေးမ၃ယောက်၈ယောက်အော်ဒီယောင်အဲ့ယောင်ကိုကြည့်ကြပြီယောက်ျားဆိုလို့နော်အေးရဲ့နော်အေးသား၃ယောက်ဆိုယောက်ျားရဲ့၄ယောက်ယောက်ျား၄ယောက်မိမ၄ယောက်၈ယောက်ပဲကြံတယ်နော်အေးမိမနဲ့သား၃ယောက်ရဲ့မိမ၃ယောက်၈ယောက်အဲ့၈ယောက်နဲ့ကဘာမှာမျိုးပွားတာဒီကနေ့တန်း9000ကျော်တော့တယ်တော့တချို့တွေကပြောတယ်ဟာလားဒါတော့ဆက်ဆက်လို့ပြောပြတာပါချို့တွေကပြောတတ်တယ်ဟာတို့တွေကမြန်မာကြီးကနေလာတာအဲ့တော့ကျန်းစာမှာကျန်းစာရဲ့မြန်မာကြီးကတော့နော်အေးပဲမြန်မာကြီးကျန်းစာရဲ့မြန်မာကြီး၄ပါးကတော့နော်အေးရှေမဟာမရဖတ်၄ယောက်ဒါကျန်းစာနဲ့ kait ချိန်ကြည့်တာဒါကြောင့်ပြောရစကားမဟုတ်နော်တမန်ကျန်းစာပြောတော့ချောဘလူးဆိုဟာမြန်မာကြီးကလာတယ်ဆိုအဲ့တော့ကျန်းစာမှာမြန်မာကြီး၄ယောက်ဆိုလို့နော်အေးနဲ့ရှေမဟာမရဖတ်အဲ့၄ယောက်အဲ့ဒီယောက်ျား၄ယောက်နဲ့သူတို့မိန်းမ၄ယောက်ပေါင်းဖတ်ပြီးပါပဲ၈ယောက်ကနေပွားလိုက်တာတန်း9000ကျော်တော့တာတောင်းဒီနေ့ဖျားသခင်ရဲ့ဖန်ဆင်းခြင်းအလွန်လှပတည်တတ်တယ်ဒီလိုပဲဖျားသခင်ရဲ့စီရင်ခြင်းကလည်းအရန်ကြောက်ဆဲကောင်းတောင်းဒီနေ့ကျွန်တော်လောကကြီးမှာအဲ့စီရင်ခြင်းနဲ့မှကျွန်တော်မပါသွားဖို့အရန်ကြီးကြည့်အဲ့တပူဆိုးတာငရဲသွားမဲ့စီရင်ခြင်းကပူဆိုးတယ်။ငရဲသွားတဲ့စီရင်ခြင်းကအရန်ကြောက်ချက်ကောင်းတယ်။ရည်လွမ်းမှုတဲ့စီရင်ခြင်းကအသက်ပြောက်သွားတာ။ငရဲသွားတဲ့စီရင်ခြင်းကြတော့ဝိညာဉ်တစ်သလုံးခံရမှာ။တောင်းတီငရဲမသွားဘူးသခင်ရှုခရစ်တော်ကယ်တင်ပိုင်ရှင်ရှင်ခင်ပြည့်ယုံမှပဲသွားတာ။ကောင်းကင်ပရတိသူဘုံသွားတာ။တောင်းဖျားသခင်ကတရားတယ်။ပုတ်ဆက်လွန်းလို့သူစီရင်လိုက်တာ။ဒါသူမလုပ်ချင်ဘူး။မလုတ်လို့မရဘူးဒါပေမဲ့လုတ်လိုက်မှစီရင်လိုက်မှကဘာကြီးကသတ်ရေနဲ့ဆေးလိုက်တောင်းတကလေးအိမ်မှာညစ်ပိုင်ပါနဲ့ဆေးရေနဲ့ဆေးတခါလေးဟာလာကြမ်းကင်းနေပါလေဟာလာတခါလေးတရှင်းလို့တာတချို့ကလည်းအာရေနဲ့ဆေးတာပျောက်နေဆိုအိမ်မှာပေါ်လစ်တင်ထားတာပက်ကေးခင်းထားတာဟာတောင်းကနေလာတဲ့ဟာလာတယောက်ကသက်သေခံမှုတယ်တောင်းကလာတဲ့သမီးလေးနှစ်ယောက်ကိုသူတို့အိမ်မှာအကူပြစ်ထားထားတာအိမ်စေးမယ်ဆိုအဲ့ပါကေးတွေကိုပါတခါနဲ့ဆက်ပြာနဲ့ပါဆေးပလိုက်တာအောင်မလေးပါကေးတွေအကုန်ကျုပ်ကုန်တာနော်ဆက်ပြာနဲ့အကုန်ကောင်းကောင်းတိုက်ပလိုက်တာအဲ့တော့တခါလေးကျွန်တော်တို့ကဟိုဆေးတယ်ဆိုတာကရေကိုတိတ်သုံးတာတိတ်မှန်တယ်ဒါပေမဲ့ဆေးတယ်ဆိုရယ်သတိထားဆေးရတယ်ဥပကဘာကိုဆေးတယ်ဆိုတာအပီးဆေးတာဖေကပုတ်ဆက်နေတဲ့သူမတရားတဲ့သူအကုန်ရှင်းဖြောက်မှတ်တဲ့နော်အေးရေသူသား၃ယောက်ချွေးမ၃ယောက်နော်အေးမိန်းမ၈ယောက်ပဲထားတာအဲ့ရနေပွားတော့ကျန်းစာဘလို့ထပ်ရေးထားလေဆိုရေဒီမြေကြီးပေါ်မှာရက်ပေါင်း150ပတ်လုံးအာကြီးစွာတည်တယ်ရေမြေကြီးပေါ်မှာတဲ့ရက်ပေါင်း150 150တိတိရေရှိရက်ပေါင်း150ဆိုတော့3တလမှာရက်30ရှိတယ်လေ3955 9လတိတိနော်ဤတော့တမောပေါ်မှာ9လတိတိနေရမြေကြီးပေါ်မှာရေကရက်150ရှိတယ်တကပါလုံးမှာတောင်ထိပ်အထက်15တောင်ရေက150ရှိတယ်ဆိုစဉ်းစားကြည့်ရှင်မဲ့သူတယောက်မှမရှိတော့အဲ့တော့ဟိုတလုံးတော့ကကြာပါပြီခွေခွေထွက်သေးတယ်နော်ရင်သမောသွားတော့တဲ့အဲ့သမောရဲ့ဘေးမှာတဲ့လှေလေးတစ်စီးကဘေးတုတ်တွေလာရောက်နေနော်ရီတို့မိသားစုကလှမ်းဝဲတယ်တဲ့အဲ့တော့တော်တော်စဉ်းစားကြည့်ဘေးကြက်မပြည့်တဲ့ဒါရိုက်တာပဲရိုက်တာလားနော်ဟိုတိတ်ပြီးတော့သဘောမပေါက်တဲ့သူကရိုက်တာပြောကြတာအဲ့ကားရိုက်တဲ့သူပြောတာပါအချောင်းကိုပြောတာမဟုတ်ဘူးเนาะဘလို့ကြည်ခွဲစရာကောင်းချမ်းစာကိုအန်တုပြီးရိုက်ချမ်းစာမှာဒီလောက်တောင်ထိပ်ထက်အတောင်15တောင်ရေရှိတဲ့ဥစ္စာဘယ်လိုလို့လေရဖြတ်မောင်းလို့ရမလဲဘယ်လိုမှမဖြစ်နိုင်တဲ့ကိစ္စဒါပေလောကမှာလူတွေကဖေးရောက်အန်တုပြီးချမ်းစာကိုအန်တုပြီးရိုက်နေကြဒီကနေ့ကျွန်တော်ကကျမ်းစာကိုယုံကြည်ပြီးဝန်ခံတာမင်္ဂလာရှိတယ်အာမင်တောင်ရပောင်းကြီး150ရပောင်း150ရေလွှမ်းမှုပြီးမှရေကုန်မကုန်သိကျင်တော့နော်ရဟာလာပထမကြီးရကိုလွှတ်တယ်ကြီးရပြန်မလာဘူးဒုတိယဂျုံးငါကိုလွှတ်တော့ဂျုံးငါကပထမချိန်ပြန်လာတယ်ဒုတိယချိန်ကျတော့ဘာဖြစ်လဲတန်လွင်ရွက်လေးကိုကိုက်ပြီးပြန်လာတာ olive အဲ့ဒီချိန်ကျမှအော်တန်လွင်ကကိုက်လာတဲ့အခါမှာဟာဒါအပင်အောင်ပောက်ပြီးဆိုတော့ဟေးရေကုန်ပြီအဲ့ကြမှာအရက်တောင်ထိပ်မှာအဲ့သမိုးကြီးကသွားတင်တာ
အဲ့မှာမှသူတို့ဆင်းပြီးဆင်းတာနဲ့တခါတည်းဖေဟောက်ရစ်ဘူးဆိုအဲ့ရနေမှာသူတို့ယောက်ျား၄ယောက်နော်ဤရှေမဟာမရဖတ်အဲ့၄ယောက်ကနေမြို့ပွားတာမိမ၄ယောက်နဲ့တကဘာလုံးလူပေါင်းများစွာပြန်ဖြက်လာတာအော်ဒီဇလန်းကိုအနှစ်ချုပ်ပြောရင်တော့မတရားမှုပုတ်ဆက်မှုများလို့ဖျားခဲ့ဘာလို့လိုက်တာလဲစီရင်လိုက်တာနောက်ဒီကနေ့ကျွန်တော်တို့ကဖျားရဲ့စီရင်ခြင်းထဲမှာမပါပဲဖျားရဲ့ဂတိတော်နဲ့လုံခြုံကွက်ကားခြင်းကောင်းမြတ်တဲ့ဂိယူနာထဲမှာပါဖို့အတွက်ယုံကြည်ခြင်းနဲ့အသက်ရှင်ရမယ်တရားခြင်းနဲ့အသက်ရှင်ရမယ်ဖြောက်မှတ်ခြင်းနဲ့အသက်ရှင်တော်သူများဖြစ်ပါစေလို့အားပေးရေနေကုန်ချုပ်လို့ပါတယ်ဒါကြောင့်ဒီကနေ့နော်ဤရဲ့ရည်လွမ်းမှုခြင်းကဘာကြီးကိုဟလာနော်ဤလက်ထက်ရည်လွမ်းမှုခြင်းသည်ဖျားရဲ့စီရင်ခြင်းဖြစ်တယ်ဒီကနေ့လည်းစီရင်ခြင်းကလွတ်မြောက်ဖို့ဖျားရဲ့နှုတ်ဝတ်တော်တိုင်းအသက်ရှင်ကြပါစို့လို့အပီးရင်နှိကုံချုပ်တယ်လို့ဒီကနေ့တော့နံပါတ်1ပြီးပါပြီနှစ်ဖက်ညနေမြန်မာစံတော်ချိန်3နာရီခွဲမှာကျွန်တော်ဒုတိယဖျားသခင်ကဘာမှာဒုတိယစီရင်တာဘာထက်စီရင်သေးလဲဒုတိယစီရင်တဲ့အကြောင်းအရာကိုကျွန်တော်နှစ်ဖက်ညနေမှာပြန်လည်လည်လာမှာဖြစ်တယ်အားလုံးကိုဖျားသခင်တာ၍ကောင်းချီးပေးပါစေ God bless you all ဆွတောင်းကြပါစို့ဖျားသခင်ဒီကနေ့ကျေးဇူးတော်ချီးမွမ်းပါ၏ချစ်ရှုခွန်အားယူတော်သူအားလုံးကောင်းချီးပေးပါရယ်မြန်မာပြည်နဲ့တကမ္ဘာလုံးကနေချစ်ရှုနေသောချစ်သောညီကိုမောင်တို့အားလုံးကိုကျမ်းမာခြင်းသက်ရှိခြင်းနာနေခြင်းကောင်းစားခြင်းကြွယ်ဝခြင်းသောကခင်ဝင်ခြင်းနဲ့ပိုက်ရတော်မူပါအထူးဖြင့်ကျွန်တော်တို့ဒီကနေ့မွနေ့ချက်ရောက်တဲ့အဖွဲ့တော်လှသိမ်းတာ၍ကျမ်းမာစေပါတာနယ်ဆန်ကိုလီကောင်းချီးပေးပါဒေါ်နီနီလှကောင်းချီးပေးပါမွနေ့ရှင်ရဲ့အားလုံးသက်ရှိကျမ်းမာအနာငိမ့်လက်ကောင်းစားစေပါသခင်ကိူနာကောင်းချီးကိုကာလဆင်းမြဲတာ၍ခံစားရစေပါဒီကနေ့မွနေ့ချက်ရောက်တဲ့အန်တီမာဂရက်တာ၍ကောင်းချီးပေးလက်ဖခင်ရဲ့ကိူနာကောင်းချီးသက်ရောက်စေပါဒီကနေ့ကျွန်တော်မေမဖို့ပြပေးမယ်မိုးနေ့ရှင်အားလုံးမင်္ဂလာနှစ်ပတ်လည်ကြောက်တော်သူအားလုံးကောင်းချီးပေးတယ်ဘုန်းတော်ဝန်စားတော်သူအားလုံးရဲ့ချက်ရှိတဲ့မိသားစုတွေကောင်းချီးပေးတယ်အစင်တော်မှုတော်မြတ်တော်ပါဝင်သူအားလုံးကောင်းချီးပေးတယ်တင်းတော်မှာတပည့်တော်စုတွေတိဆောက်ခြင်းလက်ဆက်သက်ခြင်းလှုပ်ဆောင်ခြင်းအားလုံးပေါ်မှာသာ၍ကောင်းချီးပေးပါဖခင်ရဲ့လက်တော်အားလုံးကိုစောင့်ထိတ်ပါမြန်မာပြည်မှာယောဂါတွေကင်းဝေးလျက်စစ်ပွဲတွေရပ်တန့်လျက်ကမ္ဘာကြီးမှာယောဂါတွေပြဿနာတွေကင်းဝေးခြင်းတွေကချုံနောင်ခြင်းကလွတ်မြောက်စေလျက်ဖခင်ရဲ့လက်တော်သည်အားလုံးကိုစောင့်ထိတ်ပါမိချာကမိတော်ဖျားရည်မေတ္တာတော်သားရေရှုခရစ်တော်ဖျားရည်ဂျေဇုတော်ဒုက္ခရောက်သည့်ချိန်သူကရှိသည့်ကာလလမ်းပြဖို့ဆောင်သောသရှင်သောဝိညာဉ်တော်ဖျားရည်ကွယ်ကဆောက်မှခြင်းတို့သည်ချစ်ရှုခွန်အားယူနေတဲ့သင်တို့အားလုံးပေါ်နှင့်မြန်မာပြည်နှင့်ကမ္ဘာကြီးပေါ်သို့ကာလဆင်းမြဲကောင်းကြီးဖျားဖျားတက်ရောက်သည့်ရှိတည်နေပါစေသောအာမင်ဂျေဇုတင်ပါလေချစ်ရှုခွန်အားယူသောသူအားလုံးကိုဖျားခေတာ၍ကောင်းချီးပေးပါစေ God bless you all ပြန်လည်တွေ့ဆုံကြပါစို့